นายเนี่ยปัตตะเดอมัตตยาก็เราเอามัตตยาไม่ใช่หรอกเราอมัตตยานี่แหละเปล่ามาส่วนเราไหนใจเด็ดป่ะเราใจเนี่ยไหนตะลงอ่ะตะแคไม่ใช่หรอกมะเหล่ด้อเนาะเราปัดหาล่ะไอ้นายเอออมัตตยาก็เอาลูกไปใช่ป่ะครับเดี๋ยวเอาลูกสิเฉิงซัวได้ซีกั้นเนี่ยมาป่าเลยดุติยามาสิทธิ์เสียซีกั้นปัญญาซีกั้นดุติยาจ๋าเนาะเยจี้ได้ฉะเทมาป่าแล้วเจ้ามาลูกเฉิงอ่ะเฉิงซัวตําโพท้าเนี่ยอย่าตะคู่ป่าลูก เฉิงนอกจ๋าวะโลอะหมายซงชงวะได้อย่างนี้แหละใช่ป่ะครับตลอดๆมาๆมาเลยจนมาเลยอะไรไม่รู้ใช่ป่ะครับโอเคทีนี้เชอรี่วะวะเนาะโหเราจ๋อเราโหจ่อญาปုံสันนี้แต่แม้ติดต่อมาเว้ยเต็มมาติดต่อมาเฟซบุ๊กมาเต็มมาพี่ว่าติดต่อมาตะชาโหปริตัตดิบ่เนาะยูติดส่องลงๆอย่างซุปิ๊ดแล้วโหกั่วกั่วลีนี่เนี่ยหลุดท่าแล้วบ่เนาะอะยังอ่ะโลจ๋อกูว่ากูติดต่อส่อเองโหบะยันบ่าเนี่ยปอกแก่ส่อเลยกูอ่ะโลเราไม่เข้ากูโหกั่วกั
ကျွန်တော်မိုက်ကယ်ဂျက်ဆင်နဲ့ကြည့်တယ်အခုကြည့်လာတော့လဲခရစ်ဘရောင်းတော့ပါကြည့်တယ်ဒါမဲ့ဟိုကျွန်တော်ကလေဟိုထွေထူးထူးအကားတင်တယ်မတက်ဘူးဆိုပေမဲ့ကျွန်တော်ကဘယ်လိုပြောရမလဲငငယ်တဲ့အဲ့လိုပေါက်ခဲ့ရှောက်ကတယ်ရှောက်ကတယ်ပြီးတော့လှုပ်ကြည့်တယ်ပေါ့နော်ဒါမဲ့ဟိုတိတော့တစ်ချင်းနဲ့ကိုဗျံပရာနဲ့ဟုတ်တယ်ဒီလိုမျိုးတိတိကျကျရှူတင်းတဲ့ပြီးရိုက်မယ်
တော်တော်ခက်မှန်းလည်းသိတယ်ဟိုကျွန်တော်တို့အရှိကတတိယမြောက်ဆုံမဲ့ဇလန်တွဲရိုက်ထဲကကျွန်တော်ကအဲ့လိုအကတင်တယ်လေးတက်ဖူးတယ်ပေါ့နော်အဲ့ထဲကလည်းမလွယ်ဘူးသိတယ်အခုဟိုကြာလာတော့အကျောတွေကတောက်လာလေအကျောတွေကကြာလေအကျောတင်းလာတော့အဲပို့ပြီးတော့ခတ်လာတယ်ဗျာကြာတော့ညီမလေးနဲ့ကတော့ဟိုးအရင်ကျွန်တော် MRT 4မှာတင်းဆောင်ဖြက်ကစားကျွန်တော်တို့ stand trainee ဆိုပြီးတော့လေဟိုနိုင်ငံခြားလာပြီးတဲ့တင်တန်းရုပ်ရှင်စီးရုံးမှာတက်တော့တော့တွေ့ဘူးတယ်ဒါပေမဲ့အဲ့ဒါပြီးတဲ့မတွေ့တာ9နှစ်လောက်ရှိပြီအခုမှပြန်တွေ့တယ်ပေါ့နော်အခုပြန်တွေ့တော့လေအဲ့လိုမျိုးအကတင်တန်းနဲ့တွေ့တော့ညီမလေးကတော်ပါတယ်သူက fighting ရောကတာရောရှယ်ပဲကျွတ်စီဟုတ်တယ်ဟုတ်တယ်ဟုတ်တယ်သူကပုံမှန်သူကဟိုဟာလေတိုင်းနေပါချတက်တဲ့သူကဘာတစ်ခုကောင်းလဲဆိုတော့သူကကစားမယ်ဆိုရင်အကျော်လျှော့တယ်အကျော်လျှော့တော့အကျော်ကပျော်ပြီးသားဖြစ်တော့ဟိုညီမလေးက trade do တင်ရမလို့ကျွန်တော်သာလည်းမနှဲတင်ရတယ်ဟိုအကတင်တယ်မှာအခု6ရောက်တိုက်တယ်ဆိုကျွန်တော်တယောက်တစ်ခါကန့်လိုက်ရင်ထွက်တာတွေပါရဲ့အဲ့လိုမျိုးတွေဖြစ်နေအောင်နော်ဒါမနှဲတော်တော်လိုက်ထားတာဟုတ်အဲနိုင်နဲ့ပတ်သက်တဲ့အမှတ်တရကတော့ကျွန်တော်ကလေဟိုနိုင်ကတော့ trade do အမှတ်တရမရှိဘူးကျွန်တော်အမှတ်တရအနေနဲ့ပြောရမယ်ဆိုရင်ကျွန်တော်နိုင်ကြိုက်တယ်ဗျကျွန်တော်ကြိုက်တဲ့နိုင်တလုံးကတခဲမရှိလို့မလဲတော့ရောကျွန်တော်ပတ်ထားတာအဲ့နိုင်ဟုတ်အမှတ်တရတော့အဲ့လိုပဲရှိပါတယ်ဗျဟုတ်အချိန်ကတော့တော်တော်ရေးပါပါခင်ဗျာဟိုဥမာဟိုကျွန်တော်တို့ငငယ်လေးတဲ့ပေါ့နော်ကြောင်းတက်လို့ရှိရင်ပြရှင်တက်ရင်ပဲ9မိနစ်လောက်နောက်ကျရင်ဆရာရိုက်ပြီလေအဲ့တော့ပဲပဲဖြစ်အချိန်ကအရန်ရေးကြည့်တယ်ရှူတင်ဆိုလို့ရှိရင်လည်းအချိန်ကအရန်ရေးကြည့်တယ်ဘာဖြစ်ကိုစောစောရောက်လိုက်လို့တစ်ခါကျရင်15မိနစ်လောက်စောရောက်ရင်တစ်ဆင်းလောက်ပြီးသွားတာမျိုးရှိတယ်လေအဲကို့ကိုစောင့်ပြီးတော့တစ်ဆင်းတစ်ဆင်းမပြီးသွားလို့ရှိရင်လည်းဒါမကောင်းဘူးပေါ့နော်အဲကျွန်တော်တို့ကဟိုပြောလို့ရှိရင်အချိန်ဆိုရလဲစီကံထဲမှာပါတယ်လေဒုတိယမှာစိတ်သက်စီကံပညာစီကံကဒုတိယကြရပါဘောနော်အရေးကြီးတဲ့အချက်ထဲမှာပါတော့ကြောင်းမလို့အချိန်ကအချိန်ဆိုတာတန်ဖိုးထားတဲ့အရာတစ်ခုပါလို့ကျွန်တော်ပြောချင်ပါတယ်အချိန်နောက်ကျသွားလို့အများကြီးဆုံးရှုံးသွားတဲ့အရာတွေလည်းရှိပါတယ်ဗျာတော်တော်များများပါလေကျွန်တော်မှလည်းအဲ့လိုမျိုးရှိဘူးပါကောင်မလေးတွေရှိရတော့ရဘူးလေဒါပေမဲ့အဲ့ကောင်မလေးရဲ့ခြေတူးကဝန်ထမ်းတွေဖြစ်နေခြေတူးကဝန်ထမ်းအမကြီးတွေရောမောင်လေးလက်ဆောင်အဲ့အဲ့လိုမျိုးလေးတော့ပေးပါတယ်မြင်တယ်ဟုတ်ဘလက်တိုင်းတွေကတော့ကျွန်တော်ဟိုဟာဟိုဒီကန့်ဝင်ရပါဘောเนาะကျွန်တော်အခုနောက်ရိုက်မဲ့ဇလန်တွေကဟိုအဲ့လိုကန့်ဝင်မယ်ကျွန်တော်တို့အပြေမှာအောက်တိုးတွေရိုက်လို့မရတော့ကျွန်တော်တို့ကိုဗစ်စစ်မယ်ကိုဗစ်တက်စစ်ပြီးလို့ရှိရင်ကျွန်တော်တို့ကန့်ထဲတော့မှာ10ရက်နေ့လောက်ဆိုစားထဲတော့မှာထင်တယ်အဲ့ဆိုတော့ကျွန်တော်တငယ်ချင်းတွေနဲ့ရှိနေပါပါဟိန်ထတ်တို့တူတာအောင်တို့သူတို့နဲ့အဓိကကတော့ဗလက်တိုင်းလေးဆိုတော့ဒါချစ်တဲ့သူနဲ့ဖြတ်တန်းတဲ့အတိတ်ပဲကိုပြောတာပါပဲဒါကိုယ့်ရဲ့အဖွဲသားတွေလည်းကိုကချစ်တာပဲလေပြီးအပြင်မှာနေလဲလျှောက်သွားလို့မှမရတာကော်ဖီဆိုင်ထိုင်မယ်ဆိုလဲဆိုင်ရပိတ်ထားရတယ်ပါဆယ်ဆိုတော့ဘာမှလုံးလို့မရဘူးဘယ်မှသွားတဲ့နေရာမရှိတော့အဲ့လိုအလုပ်ထဲမှာနေနေတာပဲကောင်းပါတယ်အဲ့ဒါမှတကယ်ကိုတင်ငယ်ချင်းနေနဲ့ချစ်ချစ်ခင်ခင်မှာအဲ့ဒါမှဗလက်တိုင်းလေးပိုဖြစ်သေးတယ်ကျွန်တော်အပြင်မှာထားရင်သွားတဲ့နေရာမရှိဘူးတိုင်ပတ်နေမှာလေအဲကျွန်တော်အခုလက်ရှိမှာတော့ကြော်ညာလေးတွေရိုက်တယ်အခုလိုမျိုးဟို commercial အသေးစားလေးတွေပြီးတော့ဟိုဟာအMDB လေးရိုက်တယ်ဗောနော်ပြီးတော့ကျွန်တော်အခုဟို insider ဆိုတဲ့ဇလန်တွဲလေးတစ်ခုကိုနှစ်လပိုင်းထဲမှာကျွန်တော်ရိုက်ဖို့ရှိပါတယ်ကျွန်တော်အရင် character နဲ့မတူတဲ့ character လေးတစ်ခုကအဲကြည့်လိုက်ရင်တောင်မကျိုးတဲ့ပုံစံလေးဗောနော်အဲအရင်လိုတားလိုက်မှလည်းမဟုတ်ဘူးဒီကောင်လေးကိုကြည့်လိုက်ရင်ဒီကောင်လေးချစ်ဖို့ကောင်းမနေဘူးအဲအဲ့လို character လေးတစ်ခုနဲ့အဲကျွန်တော်ပရိသတ်ကိုချပြဖို့ရှိပါတယ်ခင်ဗျာဟုတ်အပြင်မှာကျိုးတယ်ကျိုးလုံးလုံးခတ်နေပါဗျာအပြင်မှာဟုတ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်အရင်ကြီးလိမ်မာတဲ့နေရာမှာမပါရင်တော့မှာစိုးတဲ့နေရာမှာလည်းမပါဘူးကျွန်တော်ဂျားတဲ့နေရာမှာအဲ
เงี้ยเนี่ยกูเนี่ยก็ช่วยดูเราไม่กว่าเปล่าแต่แม้กูจะคู่ว่าเราจะเนาะจะคู่สุดเลยสิสกัดเปล่าเราสุดเราไม่พี่พี่เที่ยงอะไรบ่เนาะไอ้อะไรนี่จะคู่แบบบาบลูสอ่ะกูสกัดอ่ะมาขันบ่เนาะพี่ลูกสิจะเงี้ยเราสุดเลยสิจะเราเซเร่จังตัวลูกเซเร่ลูกสุดเลยสิจะเปลี่ยนเซเร่ช้าเลยไอ้เรื่องเนี้ยยันนี่ไปพี่เลยบ่เนาะกูจะเราอ่ะลูกพี่ลูกไม่อะไรอันนี้ท่าสุดเราจะเราเซเร่จะเราตีแข่งมาเลยแบบอะไรนี่กว่าเลยเอ
ချာချာလေးအရင်ထက်ပိုအများကြီးအများကြီးကျိုးစားပါမယ်လို့ခရီးပေးပါတယ်ကျွန်တော်အားပေးပါဦးဗျာ